တာလီဇောပါဒီကနေ့ဇူလိုင်လ4ရက်နေ့နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုအစီအစဉ်စတင်မှာတော့မရှင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်ကတင်ဆက်ပေးပါမယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းကောင်းစဉ်တွေကတော့ရခိုင်ပြည်နယ်မောင်တော်မြို့ငခုရနေချာဆောင်ရေစခန်းကစခန်းမှုအပါအဝင်အရာရှိ၃ယောက်တို့ဟာစခန်းကိုစွန့်ခွာပြီးထွက်ပြေးသွားကြတယ်ဆိုတဲ့သတင်းရခိုင်မှာသွေးလွန်တုပ်ကွေးရွာကဖြစ်ပေါ်တဲ့သူ400ကျော်အထိရှိလာနေတယ်ဆိုတဲ့သတင်းရန်ပြည်မြို့ကတန်ရောစင်ထမင်းဆိုင်ကိုဖျက်ဆီးပြီးဆိုင်ရှင်၂ယောက်ကိုလည်းဖမ်းဆီးထားတယ်ဆိုတဲ့သတင်းစတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ရခိုင်ပြည်နယ်မောင်တော်မြို့ငခုရနေချာဆောင်ရေစခန်းကစခန်းမှုအပါအဝင်အရာရှိ၃ယောက်တို့ဟာစခန်းကိုစွန့်ခွာပြီးထွက်ပြေးသွားကြပါသည်။ရခိုင်ပြည်နယ်မောင်တော်မြို့ငခုရနေချာဆောင်ရေစခန်းကစခန်းမှုအပါအဝင်အရာရှိ၃ယောက်တို့ဟာမနေ့ကဇူလိုင်လ3ရက်နေ့ညပိုင်းကသူတို့ရဲ့တပ်စခန်းကိုစွန့်ခွာပြီးထွက်ပြေးသွားကြတယ်လို့ဒေသခံတွေစီကနေသိရပါသည်။သူတို့တွေဟာစခန်းမွန်အမွတ်စစ်အရာရှိနဲ့ဘိုးလေးတူတို့ဖြစ်ကြပြီးဘိုးလေးဆိုသူကသူ့ရဲ့ဇနီးဖြစ်သူကိုပါခွာသွားခဲ့တယ်လို့ဒေသခံတူကအတည်ပြုပြောပါရယ်အဲ့ဒီစခန်းမှာဖမ်းဆီးထိန်းသိမ်းခံထားရတဲ့တရခန့်ထွက်ပြေးလို့မြောက်သွားလို့စခန်းမှုအပါအဝင်အရာရှိ၃ယောက်စလုံးဟာတာဝန်မယူနိုင်တော့တဲ့အတွက်ထွက်ပြေးသွားကြတာဖြစ်နိုင်တယ်လို့လေအဲ့ဒီဒေသခံကဆက်ပြောပါရယ်မင်းမင်းငါငခုရနေချားသောရေကင်းစခန်းမှာအင်အား40လောက်ရှိပြီးဒီနေ့နေ့လီပိုင်းအခြေအနေအရစစ်ကောင်စီတပ်ကလူရင်အားအလုံးကြီးနဲ့ရှာနေတာကိုတွေ့ရတယ်လို့လေပြောပါရီပြီးခဲ့တဲ့မက်ရှလာ6ရက်နေ့ကလေမောင်တော်မြို့နယ်တောင်ပိုင်းမြင်းလို့နေချားသောရေကင်းစခန်းကရေးလေးယောက်ဟာလက်နက်တွေနဲ့အတူထွက်ပြေးသွားခဲ့ကြတယ်လို့လေသိရပါရီရခိုင်ပြည်နယ်မှာလက်ရှိသွေးလွန်တုပ်ကွေးရွာကဖြစ်ပွားတဲ့သူအယောက်400ကျော်အထိရှိနေပြီလို့ပြည်နယ်ကျန်းမာရေးဌာနရဲ့ဂျွန်လ30ရက်နေ့အထိကြောက်ယူထားတဲ့စီးရင်တွေအရသိရပါတယ်။စီးရင်တွေအရကြောက်ဖြူမြို့နယ်မှာ104ယောက်၊စစ်တွေမှာ66ယောက်၊တောင်ကုန်းမှာ63ယောက်အပါအဝင်တခြားမြို့နယ်တွေမှာလည်းအနည်းငယ်စီဖြစ်ပွားနေကြသလိုရခိုင်ပြည်နယ်တဝန်းလုံးမှာစုစုပေါင်းလူပေါင်း400ကျော်အထိဖြစ်ပွားနေတယ်လို့ပြည်နယ်ကျန်းမာရေးဌာနကတာဝန်ရှိတဲ့သူတစ်ယောက်ကပြောပါတယ်။ယောဂဖြစ်ပွားတဲ့သူတွေအထက်မှာအသက်3နှစ်အောက်ကနေအသက်15နှစ်အထက်ကလေးငယ်တွေအဖြစ်များကြပြီးလူကြီးတွေမှာလည်းဖြစ်ပွားမှုတွေရှိတယ်လို့စီးရင်တွေအရာသိရပါတယ်။ပြည်နေစစ်ကောင်စီပြောခွင့်ရသူဥလာသိန်းကတော့ဒီနှစ်ထဲမှာရခိုင်ပြည်နယ်ထဲမှာသွေးလွန်တုပ်ကွေးယောဂဖြစ်ပွားတဲ့သူ426ယောက်ဆေးရုံတက်ခဲ့ပေမဲ့တည်ဆုံးတဲ့သူမရှိဘူးလို့ပြောပါတယ်။ရန်ပြည်မြို့ကတန်ရုံးစဉ်ထမင်းဆိုင်ဖျက်ဆီးခံရပြီးဆိုင်ရှင်၂ယောက်လည်းအဖမ်းခံထားရပါတယ်။ရခိုင်ပြည်နယ်ရန်ပြည်မြို့အမတ်3ရပ်ကွက်ကတန်ရောစီထမင်းဆိုင်ကိုဌာနပိုင်မြင်နေရဆိုတဲ့အကြောင်းပြချက်နဲ့မိသက်စီပင်ဆောက်လုပ်ရေးဌာနတို့ကလူရင်အားသုံးဖြတ်စီပြီးဆိုင်ပိုင်ရှင်တယောက်ကိုလေဖမ်းဆီးထားတယ်လို့သိရပါတယ်။ဇူလိုင်လ3ရက်နေ့မနက်7:00နာရီခွဲကရေးအပအဝင်မိသက်စီပင်ဆောက်လုပ်ရေးစားတဲ့ဌာနဆိုင်ရာ5ခုကလူရင်အား100လောက်ဟာအိမ်နဲ့ဆိုင်ကိုဖျက်ဆီးပြီးပိုင်ရှင်ဥအောင်လွင်နဲ့ညီဖြစ်သူဥမောင်တန်းထေခေါ်မောင်မားတို့ကိုဖမ်းဆီးသွားတယ်လို့မိသားစုဝင်တယောက်ကပြောပါရီအဲ့ဒီခြံကိုဆောက်လို့ရေးဝင်ကြီးဌာနကပြီးခဲ့တဲ့2015ခုနှစ်ကဌာနပိုင်ဆိုပြီးအိမ်ပိုင်ရှင်ကိုတရားစွဲဆိုခဲ့ရမှာဆောက်လို့ရေးဝင်ကြီးဌာနဘက်ကခိုင်လုံတဲ့အထောက်အထားမတင်ပြနိုင်ခဲ့လို့တရားရုံးကပြေချခဲ့တယ်လို့လည်းသိရပါရီဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ပြပေးတော့ပါမယ်။အခု2023ခုနှစ်ရဲ့ပထမ6လတာကာလအတွင်းဒယုံစစ်စင်ရေးပေါင်း281ကြိမ်မှာစစ်ကောင်စီတပ်ဖွဲ့ဝင်50ကျော်တေဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံ Federal Wings အဖွဲ့ကပြောပါရီ။ဒယုံစစ်စင်ရေးပေါင်း281ကြိမ်မှာဘုံသီးအမျိုးအစား680လောက်ကိုအသုံးပြုတိုက်ခိုက်ခဲ့ရမှာကရင်ပြည်နယ်ထဲအဓိကတိုက်ခိုက်နိုင်ခဲ့ပြီးစကိုင်းတိုင်းဘက်မှလည်းတိုက်ခိုက်မှုတွေရှိခဲ့တယ်လို့ Federal Wings အဖွဲ့ကပြောပါရီ Federal Wings အဖွဲ့ဘက်ကလည်းစစ်စင်ရင်တွေလုံနေတဲ့အချိန်အတွင်းမှာတပ်ဖွဲ့ဝင်တယောက်ကြာဆုံးခဲ့ပြီး6ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့လည်းသိရပါရီရွေးကောက်ပွဲအပြီးမှာပထမဦးဆုံးအကြံကျင်းပါတဲ့ထိုင်းနိုင်ငံရဲ့လွတ်တော်အစည်းအဝေးကိုဇူလိုင်လ3ရက်နေ့ကစတင်ခဲ့ရမှာလွတ်တော်ဥက္ကဋ္ဌလောင်းအဖြစ်ဝိုင်းရင်းနိုင်ငံရေးသမားမူဟာမက်နောမာတာကိုရွေးချယ်ဖို့မုတ်ဖော်ဝါပါတီနဲ့ယူထိုင်းပါတီတို့ကသဘောတူခဲ့ပါတယ်။ပထမနေ့လွတ်တော်အစည်းအဝေးကိုထိုင်းပြည်မဟာဝီဇီယာလောင်ကွန်နဲ့မိဖုရားစုတီတာတို့ကသဘာပတိအဖြစ်တာဝန်ယူဆောင်ရွက်ခဲ့ပါတယ်။လွတ်တော်ဥက္ကဋ္ဌတီအဖြစ်အမြင့်စီးတင်သွင်းခံရတဲ့မူဟာမက်နောမာတာဟာ
ထိုင်းနိုင်ငံတောင်ပိုင်းရာလာဒေသကအသက်80ကိုနှစ်အရွယ်ရှိဝိုင်းရင်းနိုင်ငံရေးသမားတဦးဖြစ်ပြီးပရာရှာရှက်ပါတီကောင်ဆောင်လေးဖြစ်ပါရီပြီးခဲ့တဲ့မေလဆီလီရဲ့ရွေးကောက်ပွဲအပြီးမုတ်ဖော်ဝါပါတီကအမတ်အရေးအတွက်အများဆုံး150ဆက်တမီနဲ့အနိုင်ရပြီးဒုတိယနေရာဖြူထိုင်းအပါအဝင်တခြားပါတီ၅ခုနဲ့အတူညူပေါင်းဖွဲ့စည်းရမှာသူ့ပါတီလေပူပေါင်းပါဝင်ထားပါရီအောက်လွတ်တော်အမတ်အရေးအတွ
Tavari. Luton near Bow, a met uye quanayang asima, a met a ye dread donyane quanasachau yashimada, when ye show can abbey, a soya fuquiama psipari. Narizara the intanaga, nizin the dintin samurigaro di la babishi. Now you remali, two chariot the dinry go subbeat in subbidoma psipari. Tomorrow Narizara got told when it the dinry go. www.narinzara.com we out tissue night the loo, Facebook, YouTube net, Telegram, do Mali we out tissue night Mari. Narinzara Yotango tissue up the Kijari address, Jesu Nyai Timari, Anon Jama Shilan Jabazi.